မင်္ဂလာပါကျွန်တော်ဒီနေ့မှာတော့ဆရာတင်းညွန့်ရဲ့ဘဝတစ်ပင်ဆိုတဲ့ဆောင်းပါးလူကိုအပြပြေးသွားမှာပါဘဝတွင်လူ၃မျိုးသုံးစားရှိပါတယ်နံပါတ်1အရွက်လူလူနံပါတ်2အကိုင်းလူလူနံပါတ်3အမြင့်လူလူဟူ၍ဖြစ်ပါတယ်အရွက်လူလူဆိုသည်မှာထိုလူမျိုးတွေဟာကိုဘဝတဲကိုအချိန်များသည့်အတိုင်းရောက်လာကြသူများဖြစ်ပါတယ်ထိုလူမျိုးတွေကိုမိခိုအားထားရင်မဖြစ်နိုင်ပါဘူးအဘယ်ကြောင့်ဆိုတော့သူတို့ကိုယ်တိုင်မှာအာအင်းမရှိသောကြောင့်ဖြစ်ပါတယ်သူတို့ကိုယ်ထံရောက်လာပြီးမှလိုချင်တာရှိသောကြောင့်ဖြစ်ပါတယ်လေတိုက်တိုက်နေသူရွက်တူဝင်ပါကုန်ပါလိမ့်မယ်အချိန်တန်လျင်ကြွေးကုန်ပါမယ်ထိုလူမျိုးတွေကိုအတီထားသင့်ပါပဲကြောင့်ဆိုတော့သူတို့ကိုအဆင်ပြေနေလျင်ကိုကိုခင်တွေ့ပါမယ်ကိုအဆင်ပြေတော့တဲ့နောက်မှာတော့ကိုကိုထားခဲ့ကြပါလိမ့်မယ်အကိုင်းလူလူဆိုဒီမှာသူတို့တာမာကြပါလိမ့်ဘို့တော့သူတို့နဲ့အတူရှိနေလျင်တတိထားရပါလိမ့်မယ်အဝါကခက်ခဲနေချိန်ကြီးဂျုံလာလျင်သူတို့ကိုကိုမိကိုကလူတက်ကြီးထွားအောင်လှုပ်သွားကြလိမ့်မယ်သူတို့ဟာကိုအတွက်ဝင်တော့ဝင်ဖို့တွေသာဖြစ်စေသူတို့ဒီရာသီတစ်ခုတွင်တော့ကိုနှင့်အတူမိခိုကရှိနေပြီးတော့သူတို့တန်မာသွားလျင်ကိုကိုအယူဆိုင်ကြတော့မဟုတ်ပါဘူးငါဒီပင်စီကြီးကိုမိခိုနေရပါလားဆိုဒီခိုပြီးမိသွားကြပါလိမ့်မယ်အမြင့်လုံလူဆိုဒီမှာထိုသူတွေဒီဘဝတွင်အလွန်အရေးကြီးပါတယ်သူတို့ကိုမမြင်နိုင်ပါဘူးသို့တော့သူတို့ဒီခက်ခဲရောက်နေခြင်းနားတွင်ကိုကိုအထောက်အပံ့ပေးနေပါလေကိုအတွက်လိုအပ်သောရေနှင့်အစာကိုထောက်ပံ့ပေးနေပြီးတော့အချိန်လေးပြတ်မသွားထိန်ထားပေးနေပါလိမ့်မယ်သူတို့ဘဝကိုအနှင်းမောခံမှာပြိုးထောင်ပေးနေကြပါလိမ့်မယ်ဘဝတွင်အရွက်အကိုင်းအမြင့်လူတွေကိုနားစွာတွေ့ရပါလိမ့်မယ်အရက်တွေကိုင်းတွေကကိုကိုအချိန်မရွေးစွန့်ခွာသွားနိုင်တော့လေမြစ်တွေကလာကိုကိုထိန်းထားနိုင်ပြီဖြစ်သဖြင့်အမြင့်လူလူမျိုးတွေကပေါင်းတဲ့ဆက်ဆံတဲ့အကြောင်းညောင်းပြလိုက်ကြပါမယ်